အားလုံးပဲမင်္ဂလာပါအားလုံးကိုရေးတဲ့ကျွန်တော်ညောက်ပြီးခြင်းတဲ့အကြောင်းအရာကဒီကျွန်တော်ပြောတဲ့အတိုင်းဘုဒ္ဓဆောအေးစေပေါ့နော်အေးစေအသုံးပြုပုံမှာကျွန်တော်တို့ lesson 1ပေါ့ lesson 1မှာဆိုလို့ရှိရင်ကျွန်တော်ခြေခံနေစပြီးတော့ပြပြပြသွားမှာဖြစ်ပါတယ်အေးစေမှာကျွန်တော်တို့သိရမှာအရေးကြီးဆုံးအချက်ကcolumn နဲ့ row ပေါ့နော် column ရှိမယ် row ရှိမယ်ဒီဟာဆိုလို့ရှိရင်ကျွန်တော်တို့ကဒီ A တန်း B C D တန်းပေါ့နော်ဒီအခရာလေးတွေမှတ်ထားရလေးကဒါ column ပေါ့နော်ဒါ column A column B column C ပေါ့နော်ဒါ column ကိုခေါ်ပါတယ်နောက်တစ်ခုကဒီ1 2 3ပေါ့နော်ကဏ္ဍစဉ်လေးတွေကဒါကိုကျွန်တော်တို့က row လို့ခေါ်ပါတယ်နော်ဒါ row အားလုံးသိပြီးဖြစ်မှာပါကျွန်တော်တို့မသိသေးတဲ့လူပေါ့နော်သိအောင်ပြောပြခြင်းဖြစ်ပါတယ်ဒါကိုကဏ္ဍစဉ်တိုင်းလေးရှိတဲ့ဒီဟာလေးတွေကို row လို့ခေါ်ပါတယ်ဒီ ABC အခရာလေးရာကို column လို့ခေါ်ပါတယ်နော်ဒါလေးတွေသိမှသာတယ်ကျွန်တော်တို့ကပို့ပြီးတော့ဒီ easy သုံးရတဲ့ခိုင်မှာပို့ပြီးတော့ဆင်ပြေမှာပေါ့နော်အဲ့မှာသူကတကွက်ရှင်းမှာကျွန်တော်ဒီဟာမှတ်လိုက်တယ်မှာဒီမှာသူက A1 လို့ပြရတယ်နော်ဒီမှာ A1 လို့ပြတယ် A ဆိုတာကဒီ column A ပေါ့နော်ဒီမှာ1ဆိုတာက row ပေါ့နော်ကျွန်တော် A1 ကိုဒီအကွက်ကိုသတ်မှတ်တာ A1 ပေါ့ကျွန်တော်ဆက်မှတ်တယ်ဒီနောက်မှတ်လိုက်မယ်ဆိုလို့ရှိရင်ဒါဒီမှာက column F ဖြစ်တယ်ရှစ်ခုမြောက်ဖြစ်တဲ့အတွက်ကြောင့်မလို့ row က A ဖြစ်တဲ့အတွက်ကြောင့်မလို့ F8 လို့ဒါမျိုးလေးလည်းမှတ်ထားလို့ရပါဘူးနော်ဒါ column ဒီ column A column F8 ပေါ့နော်ဒါသူရဲ့ဇာတ်အကွက်လေးပေါ့ဘယ်နေရာကိုနေပေါ့နော်သူပြတဲ့နေရာလေးကိုပြရပါတော့သူရှိတဲ့နေရာလေးတွေဒီမှာသူကဘယ်နေရာရောက်နေပါဆိုတဲ့အကြောင်းကို column နဲ့ row ကိုသတ်မှတ်ပြီးတစ်ခါပြပါမယ်နော်ဒါဆိုလို့ရှိရင် column D တဲ့တော့ D16 ပေါ့နော် column D 16ကိုရောက်နေတဲ့အကြောင်း row 16ကိုရောက်နေတဲ့အကြောင်း D16 ပြရပါတော့ okay အဲ့တော့ဘာဆက်ပြီးတော့ပြပြနေလဲဆိုကျွန်တော်တို့ကဒီတစ်ခုလုံးကြီးကိုselect မှတ်ချင်လိုက်ရ select မှတ်ချင်ဒီနားလေးကနေပြီးတော့အချက်လေးလိုက်လို့ရှိရင်ဒါဆိုလို့ရှိရင်ကျွန်တော်တို့ select မှတ်သွားမှာပေါ့နော်နောက်တစ်ခုကအဲ့လိုမဟုတ်ဘူးကျွန်တော်တို့ဒီဟာလေးကိုပဲဖိပြီးတော့လိုလောက်လေးမှတ်ချင်တယ်ဆိုလို့ရှိရင်တို့ဆွဲပြီးတော့ select မှတ်လိုက်လို့ရတယ်နော် select မှတ်လိုက်လို့ရဒီတိုင်းမှတ်လို့ရအဲ့လိုမှမဟုတ်ဒီပါကျွန်တော်တို့ကဒီတစ်ချက်လောက်15ထိချမယ်ပြီးကျွန်တော်ဒီ K လောက်ထိချခြင်းလဲဆိုလို့ရှိရင်ရှစ်ကီလေးကိုနှိပ်ပြီးတော့ဒီအောက်ကနေကျွန်တော်နှိပ်မယ်နော် sorry ဒီနှိပ်လိုက်တယ်ပြီးဒီခွက်လေးကနေပြီးတော့နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါ select ဝင်သွားပြီပေါ့နော်ဒါ select မှတ်ပုံလေးပေါ့တော့ဒီမှာလည်းအဲ့လိုပဲကိုလိုတဲ့အတိုင်းဒါတော့ဒီရှစ်ကီလေးကိုနှိပ်ထားမယ်ဒါလို့ဆိုလို့ရှိရင် select ဝင်တယ်ပေါ့နော်ပြီးတော့မှကျွန်တော်တို့ကဒီဝါတွေပေါ့နော်ဒီ column တွေကိုချက်ကျင်တယ်ဆိုလို့ရှိရင်ကိုစာရိုက်လိုက်တော့ဒါကတော့ကျွန်တော်ရိုက်ပြမယ်နော်ဒီမှာစာရိုက်ပြမယ်မြန်မာလေးရိုက်မယ်နော် YAN မြန်မာ country COUNTR ဒါဆိုလို့ရှိရင်မဆန့်တော့ဘူးနော်မဆန့်လို့ရှိရင်ကျွန်တော်ကဘယ်လိုလုပ်မလဲဒါဆိုလို့ရှိရင်ကျွန်တော်ကဒီခွက်လေးမှာကျွန်တော်အဖက်များလေးပေါ်လာဆွဲပြီးတော့ဒီထိလုပ်လိုက်လို့ရတယ်နော်ဆွဲချလိုက်လို့ရတယ်ဒါဆွဲပြီးတော့စသည်ရဆိုရင်ပြန်ကျင်းလိုက်လို့လည်းရတယ်ဒါကကိုလန်ကျင်းနေရဆိုလို့ရှိရင်ကျွန်တော်တို့ဆွဲပြီးတော့ချရအောင်နော်ကျန်တဲ့ခွက်တွေလည်းဒီလိုပဲကျွန်တော်ကျင်းနေစာရိုင်းကျင်းသွားဆိုရင်ချလို့ရတယ်ခြုံလို့ရတယ်ပေါ့နော်ဒါကိုလန်နေဒီမှာကျွန်တော်တို့ကဒီမှာဒီမှာပေါ့နော်ဒီအောက်ကွက်ကကျင်းနေရဆိုလို့ရှိရင်လည်းဒီဟာကိုဆွဲချက်လိုက်လို့ရတယ်နော်ချက်တော့လိုတော့ဆွဲချက်လိုက်လို့ရတယ်ဒီမှာပြန်ပြီးတော့တင်လို့လည်းရတယ်ဒါကတော့ row တွေကျင်းနေဆိုရင်ပေါ့လေဒီမှာကျွန်တော်ကကွက်တိကြကျင်တာဗျာအဲ့လိုမျိုးဒီဟိုဟာတွေကွက်တိကြကျင်တယ်ဒီကဏ္ဍနဲ့စာကွက်နဲ့ကွက်တိကြကျင်တယ်ဆိုလို့ရှိရင်ဒီမှာ home နဲ့ကိုသွားမယ်ပြီးရင် format ဆိုတာရှိရပါတော့ format ကိုနှိပ်ပြီးတော့မှ auto paste high ဆိုတော့နော် high ဆိုကျွန်တော်တို့အမြင့်ပေါ့
ဒီအပေါ်အမြင့်ကို auto fit height ကိုနောက်ဒါဆိုလို့ရှိရင်ကွက်တိကြပါနော် auto fit height နောက်တစ်ခုရှိတယ် auto fit weight ပေါ့နော် column weight ဒါဆိုလို့ရှိရင်အဲ့နှစ်ခုလောက်လိုက်ကျွန်တော်တို့ကလုံးဝကွက်တိကြတော့မှာဖြစ်ပါတယ်ဒါမျိုးလေးကိုမညီဘူးဆိုလို့ရှိရင်လုပ်လို့ရပါတယ်နောက်တစ်ခုကကိုယ်တိုင်သတ်မှတ်လို့လည်းရတယ်နော်တော်တော်ကျွန်တော်ကဒီဇေယျကွက်တစ်လုံးပုံလို့ရချင်တယ်ဇေယျကွက်ချမ်းမှတ်လိုက်ပါနော်ဒီတော့ဒီအတိုင်းတိုင်းမှတ်လိုက်တယ်ပြီးဒီဟာဇေယျကွက်ဒီအကုန်လုံးကကွက်တိကြခြင်းနဲ့ပေါ့ကွက်တိကြခြင်းနဲ့ဆိုလို့ရှိရင်ဒီမှာ right click နှိပ်လိုက်လည်းရတယ်နော်ကျွန်တော်တို့ right click နှိပ်လိုက်လည်းရတယ်နှိပ်ပြီးတော့မှကျွန်တော်တို့ဒီထဲမှာကော်လန်တွေဟောတွေကိုပေါ်လိုက်လို့လည်းဒီမှာသူကတော့ကျွန်တော်စာရေးထားလို့တိတ်ပေါ်မလာဘူးနော်ဒီမှာကျွန်တော် format တွေကသွားတာပို့စီပြီး format တွေမှာသွားပြီးတော့ column weight ပေါ့နော် column weight ကဘယ်လောက်သတ်မှတ်ချင်လဲကျွန်တော်ကဘယ်လောက် column ရဲ့ဒီဟောပေါ့အချင်းကျယ်ဘယ်လောက်အကျယ်အပြန့်ပေါ့နော်ဘယ်လောက်ဒီသတ်မှတ်ချင်လဲအဲ့တော့ကျွန်တော်25လောက်သတ်မှတ်လိုက်မယ်25လောက်သတ်မှတ်ချင်ဒီအကုန်လုံးကကွက်တိကြမှာနော်ကြည့်ရအကျယ်ကကွက်တိကြမှာနော်ဒါကျွန်တော်20လောက်သတ်မှတ်လိုက်တယ်ပြီးတော့ကျွန်တော်ကဒါcolumn weight ပေါ့ row height ဆိုတော့သူအမြင့်ပေါ့နော် row height ပေါ်အမြင့်ကိုကျွန်တော်ဘယ်လောက်သတ်မှတ်လိုက်လဲကျွန်တော်15လောက်သတ်မှတ်ကြည့်လိုက်မယ်နော်15ဆိုကျွန်တော်နည်းရနော်နည်းတယ်ဆိုသူ့လည်း25လို့ကျွန်တော်သတ်မှတ်ကြည့်မယ်25 okay ဒါဆိုလို့ရှိရင်ဇယားကအကုန်လုံးဒီတိုင်းသတ်မှတ်ထားတဲ့ပုံစံတိုင်းဖြစ်မှာပေါ့နော်ကြည့်ပါနော်ကျင်းတာခြေတာဘာညာမရှိတော့ဘူးနော်ဟိုတစ်ခုချင်းစီကိုမှကျွန်တော်ကလိုချင်တယ်ဒီဥစ္စာကိုပဲလိုချင်တယ်ဆိုလို့ရှိရင်တော့ဒီဟာကို select ပေးပြီးတော့မှ auto fit တော့လုပ်ရ auto fit row height auto fit column weight ဒါဆိုလို့ရှိရင်သူစလုံးနဲ့ဟိုဟာနဲ့အတိအကျဖြစ်မှာပေါ့နော် double weight မှာလည်းကိုထားခြင်းတဲ့အတိုင်းထားလို့ရတယ်နော်ဒါတော့ကျွန်တော်တို့ပုံတီတော့သတ်မှတ်လို့မရတဲ့အတွက်ကျွန်တော် double ဆိုတာတော့ပုံတီမသတ်မှတ်တော့ဘူးနော်သုံးလို့ရတယ်ဆိုရင်အကြောင်းကိုပြောပြအောင်အဲ့တော့ခုဆိုလို့ရှိရင်ကျွန်တော်တို့ဒါတွေကိုပုံမှန်အတိုင်းလုပ်လို့ရတယ်ဆိုရင်အကြောင်းပြီးတော့ဒီကြော်ပြီးတော့သတ်မှတ်လို့လည်းရတယ်ပြီးကျွန်တော်ဒီကြော်လို့နော်ရှစ်ကြီးတော့နှိပ်ထားပါနော်ဒီအောင်နှိပ်တယ်ဒီအောင်နှိပ်တယ် sorry နော်အဲဒီဟိုတက်မှတ်ထားတဲ့ဟာကိုပဲကျွန်တော်ကြိုက်တာပြင်လို့ရတယ်။ဒါလို့ဆိုလို့ရှိရင်ကျွန်တော်တို့ကပေါ်လန်နဲ့ကိုရိုနီရိုးကြီးအခြားတက်မှတ်လို့ရတယ်ဆိုတဲ့အကြောင်းကိုသိသွားတယ်နော်။မရိုးဟိုက်ဒီဒါဆိုလို့ရှိရင်ကျွန်တော်တို့ကပုံစံတက်မှတ်ပြီးထည့်တာပေါ့နော်။ပုံစံတက်မှတ်ထည့်တာရိုးဟိုက်ဆိုလို့ရှိရင်ကိုယ်ကရိုက်ပြီးထည့်မယ်။ကိုလန်ဝိတ်ဆိုလို့ရှိရင်ကျွန်တော်တို့ကတက်မှတ်ပုံစံထည့်လို့ရတယ်။ဒီအတော့မှမဟုတ်ဘူး။ကျွန်တော်တို့ကြဆုံးတော့auto fit တို့ auto fit column weight ပေါ့နော် auto fit row height ဒီဥစ္စာပို့ပြီးတော့လှမယ်ထင်တယ်ကျွန်တော်မြင်ရပါနော်ပြီးတော့ဒီဟာလေးပြောသွားတယ်နောက်တစ်ချက်ကချလက်မှတ်ချင်တယ်ဆိုတော့ကိုလိုမှတ်ချင်တယ်ဆိုရင်ဒီကနေမှတ်ရတယ်ပြီးရတော့မဟုတ်ဘူးကိုလိုချင်တဲ့အတိုင်းလာဆိုလို့ချင်တယ်ဒီလိုလေးမှတ်ရတယ်ကျွန်တော်ဒီကတစ်ခုလည်းမှတ်ချင်တယ်ဆိုရင်ဒီလိုလေးမှတ်ရတယ်ဒီကနေပြီးတော့မှတ်ချင်တယ်ဆိုလို့ချင်တယ်ဒီလိုမှတ်ရတယ်အဲ့ဒီဟာကိုပဲကျွန်တော်တို့ဆွဲပြီးတော့ချက်လို့ရပါပေါ့ဒီခုလည်းဆွဲချက်နော်ဆွဲချက်တော့ဒီပဲကိုတတ်မှတ်ထားတဲ့ဆက်လက်မှတ်ထားတဲ့ဟာကိုပဲဆွဲချက်ဒါတော့ဒီမှာလည်းလုပ်ရထားပါတော့ဒီဆက်လက်မှတ်ထားပြီဆိုလို့ရှိရင်သူကကုန်လုံးလိုက်လာနော်ဟိုထားတော့ကျွန်တော်ဒီဟာကို
မဒီယူပဲချဲ့နေတယ်ဆိုရင်ကိုလုံးလိုက်လာသူကတတိနေတယ်နော်တဲ့နေရာတွေဆွဲတော့ဒါကွက်တီပဲကြာနော်စလက်မှာဒီကော်လမ်မှာဘိုးမှန်လည်းပဲဒီလိုပဲနော်ဘိုးမှန်လည်းပဲကျွန်တော်ဒီအောက်ဆွဲချဲ့ဆိုရင်အကုန်လုံးကွက်တီကြာပါနော်ဒါထားရှောက်လို့ထားတော့နော်ကွက်တီတွေကြာဒါစလက်မှတ်ထားတဲ့အတွက်ကြောင့်နော်ပြီးတော့ဒီနေ့ပြောချင်တယ်ဆိုလို့ချင်တာကပါတယ်ဆိုတော့ကိုရောက်နေတဲ့အကွက်တီသိချင်တယ်ဆိုရင်ထောက်ကြည့်လိုက်အေးဒါကော်လမ်ဘလောက်ကိုရောက်နေတယ်ဘိုးကဘလောက်ရောက်နေဆိုတော့သိရပြီးစလက်မှတ်တဲ့နေရာတော့ဒီဘောကနေမှတ်ချင်လို့ရတယ်နော်ဘောရဲ့မှတ်တိုင်းကိုရမယ်ပြီးတော့ဟိုကိုလုံးကိုလိုချင်တော့မှတ်ပဲဆိုရင်ဖိပြီးတော့မှတ်လိုက်လေရတယ်နော်နောက်တစ်ခုကကိုယ်တိုင်ကျင်းနေတဲ့ချုံနေတယ်ဆိုလို့ရှိရင်ဒါဒီလိုမျိုးလေးပဲဘောကနေပြီးတော့ဆွဲချင်ကျုံရတယ်ပြီးလို့ရှိရင်ဘိုးတွေကိုလည်းဒီလိုပဲဆွဲချလို့ရတယ်နော်ဘိုးတွေကိုလည်းဒီဘီမင်းကနေပြီးတော့ခဏနေနားလေးရနေပြီးလို့ရတယ်နော်ကိုစိတ်ကြိုက်ပါဒီမှာမဟုတ်ဘူးနောက်တစ်ခုကဒီဖုန်းထဲမှာရှိတဲ့ဖုန်းမှာပေါ့နော်မိုးလေးကျွန်တော်ပြောင်းနေပါနော်ဖုန်းထဲမှာရှိတဲ့ဖုန်းမှာထဲမှာဝင်ပြီးတော့ row height ကိုကျန်သတ်မှတ်လို့ရတယ်ပြီးလို့ရှိရင် row height ရဲ့ကိုလာ weight ရဲ့ကိုသတ်မှတ်ချင်တော့သတ်မှတ်လို့ရတယ်နောက်တစ်ခုက auto pace row height ကိုသုံးတာပြတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့စိတ်ကြိုက်ဒါ auto pace row height auto pace column weight ဆိုလို့ရှိရင်တော့ကိုရိုက်ထားတဲ့စာနဲ့ခွင့်တိကြမယ်ဒီသုံးလေးတွေပြောပြပြီးတော့ဖြစ်ပါတယ်။ Okay အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ။နောက်လာမယ့်သင်ခန်းစာတွေမှာလည်းပဲဆက်လက်ပြီးတော့အားပေးကြပါဦး။နောက်သင်ခန်းစာတွေကိုလည်းကျွန်တော်ကောင်းကောင်းလေးပဲတင်ဆက်သွားပေးမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ။